ဒီညနေကျွန်တော်စင်ချင်ရမယ့်နှုတ်ကပတ်တော်အကြောင်းလေးကတော့ give me ဆိုတဲ့ဘဝကနေ make me ဆိုတဲ့ဘဝကိုဘုရားကဘလို့လို့ရှိရအကြောင်းကျွန်တော်ပြောခြင်းတယ် give me ဆိုတာကပေးပါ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 ကိုရောကျွန်တော်ကိုပေးပါဖះသားသမီးတိုင်းဟာဖះသခင်ရှိမှာတောင်းရတဲ့အခွင့်ရှိတယ်โอเคဖះသားသမီးမှန်ရင်ဖះသခင်ရှိကနေတောင်းရတဲ့အခွင့် right ပေါ့ right အခွင့်ပေါ့ကျွန်တော်တောင်းပိုင်ခွင့်ပေါ့ဖះသားသမီးဖြစ်တဲ့အတွက်ဖះသခင်ရှိကနေကျွန်တော်တောင်းပိုင်ခွင့်ရှိတာမှန်လားမှန်တယ်မှန်တယ်ဒါပေမဲ့ဖះသခင်ရှိကနေရတဲ့အရာတွေအပေါ်မှာကျွန်တော်ဘလို့အတုံးချနေလဲဖះပေးတဲ့အသက်တာတွေအပေါ်မှာဘလို့အတုံးချနေလဲဖះပေးတဲ့ကောင်းကြီးတွေအပေါ်မှာဘလို့မျိုးဖះဘုံတော်အတွက်အတုံးချနေတယ်လဲဖះပေးတဲ့ဒီအသက်ရှင်ခြင်းဖះပေးတဲ့ဉာဏ်ပညာဖះပေးတဲ့ကောင်းကြီးမင်္ဂလာတွေအပေါ်မှာကျွန်တော်အသက်ရှင်ခြင်းမမားတော့ဘူးနံပါတ်1အရေးကြီးတယ် give me ဆိုတဲ့ယုံကြည်သူအသက်တာဟာမရင်ကျက်တော်ယုံကြည်သူဖြစ်တယ်ဆိုရလဲကျွန်တော်နှုတ်ကပတ်တော်နဲ့ကျွန်တော်ပြန်လဲစင်ကျင်သုံးသက်ဖို့လိုတယ်စင်ကျင်သုံးသက်ပြမယ်ဒီနေ့နှုတ်ကပတ်တော်ကကျွန်တော်ရွေးချယ်ထားတာကရှင်လုကာခရစ်ဝင်အခန်းကြီး15ကအကြောင်းလေးဖြစ်ပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး15ကအကြောင်းလေးဖြစ်ပါတယ်ယုံကြည်သူရဲ့အသက်တာမှာဒီချမ်းတော်မှာဖခင်တခင်ကကျွန်တော်တို့ကိုသူ့ရဲ့ပုံတံနဲ့အညီကပ္ပာဟုတ်ချက်ခန်းကြီးနှစ်မှာဖော်ပြထားတယ်သူ့ရဲ့ပုံတံနဲ့အညီဖွင့်စစ်တာဖြစ်တယ် God created us in the image of him ဖခင်ရဲ့ပုံတံတော်နဲ့ဖခင်တခင်ကကျွန်တော်တို့ကိုဖန်ဆင်းတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ပုံတံဟာလောကပုံတံကိုမဆောင်မဲနဲ့ဖခင်ရဲ့ပုံတံနဲ့တာ၍တူဖို့ဖခင်အလိုတော်နဲ့တာ၍ညီသောအသက်တာကိုအသက်ရှင်ဖို့ဖခင်ရဲ့အလိုတော်ကိုဦးဆောင်ပြီးမှဦးစားပေးပြီးအသက်ရှင်တော်သူဖြစ်ဖို့ဖခင်ကအလိုတော်ရှိတယ်။ဒါပေမဲ့ကျွန်တော်တို့က we misuse the right to call it ဖခင်ပေးထားတဲ့အခွင့်အရေးကိုအလွဲသုံးစားလုပ်တယ်လို့ခေါ်တယ်။ဆက်ပြောချင်တယ်ဖခင်ကကျွန်တော်တို့ကိုသူ့ရဲ့သားသမီးဖြစ်ရွေးကောက်ထားတယ်သူ့ရဲ့ပုံတံနဲ့အညီလဲဖန်ဆင်းတာဖြစ်တယ်။ဒါပေမဲ့တကားတည်းဖခင်ကကျွန်တော်တို့ကိုrights ရဲ့အခွင့်အရေးကိုကျွန်တော်တို့ကအလွဲသုံးစားလုပ်တဲ့အရာတွေရှိခဲ့တယ်။ Okay so let me read the scripture and Luke chapter 15မှာကျွန်တော်တို့တွေ့ရတယ်နော်။တပတ်မင်းတော်မူဒီကစုံတျောက်တော်သူ၌တားနေရောက်ရှိတယ်။တားနေသည့်အပတန်တို့တော်၏အပအကျွန်ုပ်ရထိုက်သောအမွေဥစ္စာကိုဝေးပေးပါ။ပေးပါ။ပေးပါကျွန်တော်ရထိုက်တဲ့ဟာကိုပေးပါ။ကျွန်တော်ယုံကြည်သူတွေတခါတလေကျွန်တော်တို့အယံမားတာပါလဲဆိုတော့လေငါဘုရားသားဖြစ်တယ်လေငါတောင်းရမှာပဲငါဘာလို့လို့ငါ့ကိုဖျောက်ခွင့်လို့မှာပဲငါဘာပဲဖြစ်ဖြစ်ငါမှာတောင်းရမယ်အခွင့်ရေးရှိတယ်တောင်းကြတော့တောင်းမရမယ်လို့လည်းပြောထားတယ်ဆာလနစ်မှာလည်းပြောထားတယ်တင်းကိုငါတည်ခြင်းနဲ့ပင်တင်းကိုငါဖြစ်ပွားစေပြီးတောင်းကြတော့တင်းကိုတိုင်းနိုင်ငံတူတူပေးမယ်လို့ငါ့ကိုဖျက်ကပြောထားတယ်လေဆိုပြီးမှယုံကြည်သူတွေကအဲ့ဒီ right ဆိုတဲ့ဘုရားသားဆိုတဲ့အခွင့်ကိုအလွဲသုံးစားလုပ်တဲ့ယုံကြည်သူတွေများကြီးရှိတယ်ငါဘာလို့လို့ငါလုပ်တဲ့အရာအလုံးဖျက်ကအနောက်ကနေပြီးမှအမိုက်တွေလာထုံးပေးသွားမယ်ငါဖြစ်ခဲ့တဲ့အရာအလုံးဖျက်ကဖြည့်ရှင်းပေးသွားလိမ့်မယ်ငါ့ကိုဘုရားခင်ငါတောင်းတဲ့အကုန်ပေးရဆိုတဲ့wrongly misuse မာယောစွာလွဲသုံးစားအဲ့ဒီ right ကိုကျွန်တော်သုံးတက်ကြတဲ့ယုံကြည်သူတွေရှိတယ် okay တက်ပြောမယ်ဖခင်ခင်ကျွန်တော်တို့သားသမီးဖြစ်ရွေးချယ်တာမှန်တယ် we are born in the Christ so we have all the rights to become the son and daughter of God ဖခင်ရဲ့သားဖြစ်ဖို့အတွက်ခရစ်တော်အားဖြင့်ဖခင်ရဲ့သားဖြစ်ဖို့အတွက်ဖခင်ရဲ့အယိုက်အယာခံဖို့အတွက်ဖခင်ရဲ့ဘုန်းစီစဉ်ဝင်စားပွင့်အတွက်ကျွန်တော်တို့မှာအခွင့်အရေးများစွာရှိတယ်မှန်တယ်ဒါပေမဲ့ကျွန်တော်တလေကြတော့အဲ့ဒီ give me ဖခင်ပေးပါပေးပါဒါလိုရပေးပါဟိုလိုရပေးပါဟိုလိုရပေးပါအထူးသဖြင့်လောကအရာတွေအပေါ်မှာအရင်တောင်းတဲ့အပေါ်မှာဖခင်ရဲ့သားဖြစ်ခြင်းကိုမာယောစွာအတုံးပြတဲ့သူတွေရှိတယ် and then just continue to read this one ကျွန်တော်ထပ်ပတ်ချင်တယ်အဘဒီဥစ္စာများကိုဝေ၍ okay သားတို့အားပေးလေဤချောလောက်များမကြာတားငယ်ဒီမိမိဥစ္စာများကိုတင်းယူ၍ဝေးစွာသောပြည်သို့သွားပြီးနေထိုပြည်မှကာမဂုဏ်၌လွန်ကျူးသောအဖြစ်ဥစ္စာပြုံးတိ၍ရှိသမျှကုန်သောအခါထိုပြည်၌ကြီးစွာသောအစာခေါင်းပါခြင်းဖြစ်၍သူသည်အလွန်စင်းရင်ခြင်းသို့ရောက်၏ထိုအခါပြည်သားတယောက်ထံသို့သွား၍အစေခံလင်ဝတ်တော်ကိုကြောင်းစီခြင်းကသူသခင်သည်တောသူစေလို့တဖြစ်သူသည်ဝတ်စားတတ်သောပဲတော်ကိုပင်စားခြင်းမတက်ငတ်မွလျက်နေ၏အဘယ်သူမြတ်အစာကိုမကြွေထောခါတရိယလည်းငါအပ၏အိမ်၌အခစားသောသူများတို့သည်ဝါစွာစားကြ၏ငါမူကားဤပြည်၌တိမ်အောင်အငတ်ခံရ၏ငါထ၍အပတန်သို့သွားမည်အပအကျွန်ုပ်သည်ဘုရားသခင်ကိုလောင်းကိုရောကိုလောင်းပြစ်မှတ်ပါ၏ယခုမှစ၍ကိုရော၏တားဟု၍ခေါ်ခြင်းကိုမခံထိုက်ပါသူငါအရာ၌အကျွန်ုပ်ကိုထားတော်မူပါဟုပြောမည်ဟုအကြံရှိသည်နှင့်တပတ်မယ်ထား၍အဘထံသို့သွားလေ၏။သွား၍ဝေးသောအခါအဘသည်သူ့ကိုမြင်လေ။တနာသောစိတ်ရှိသည်နှင့်ပြေးသွား၍သား၏လက်ပင်ကိုပိုက်ဖက်နှမ်းရှို့လေ၏။သားကလည်းအဘအကျွန်ုပ်သည်ဘုရားခင်ကို၎င်းကိုရောကို၎င်းပြစ်မှားပါပြီ။ယခုမှစ၍ကိုရော၏သားဟု၍ခေါ်ခြင်းကိုမခံထိုက်ပါဘူးဆိုရင်အဘကမြတ်သောဝိလုံကိုယူခဲ့ဟုသူ့ကိုခြုံချသူ၏လက်၌လက်စွပ်တစားကိုဆင်ချ
ဒီစကားတော့မှာလက်စွပ်တစားကိုစင်ကြခြေနှင်းကိုလည်းစီးစေကြဆူအောင်ကျွေးတော့နွားကလေးကိုယူရတက်ကြဒုတ်ပြီးမှငါတို့ဒီစားကြကုန်အံပျော်မွေခြင်းကိုပြူကြကုန်အံငါသားဒီအထက်ကတည်းကယခုပြန်ရှင်ဤအထက်ကပြောက်ဤယခုတွေ့ပြန်ဤဟုအစေပါတို့ကိုဆိုပြီးမှထိုသူအပေါင်းတို့ဒီပျော်မွေခြင်းကိုပြူကြဤဘုရားသခင်ကတောင်းရင်တောင်းကြတော့တောင်းရင်ရမယ်လို့ပြောရဖျားဖြစ်တယ် That's right အဲ့ဒါမှန်တယ်ဒါပေမဲ့ဒီကျွန်တော်ကဘုရားသခင်လိုချင်တဲ့အတ္တကသူ့ရှိကိုလာတဲ့အခါမှာပေးပါဆိုတဲ့အတ္တနဲ့မလာဘဲနဲ့ကိုရောပြုစီချင်တော်သူအဖြစ်ပြုပါ make me ဒီမှာဒီမှာကျတော့လေဟိုပေါ့ဟိုမြန်မာလိုဆိုတော့လေကျွန်တော်အင်္ဂလိပ်လိုပြပြမယ်နော်အင်္ဂလိပ်မှာကျတော့ make me your servant ကိုရောရဲ့ဂျုံကဲတော့ကျွန်တော်ကိုပြုလိုက်ပါဘုရားရဲ့တောင်းမြတ်ခြင်းတွေအရင်ပြည်လာတဲ့အခါမှာဘုရားရဲ့ကျေးဇူးတရားတွေကိုကျွန်တော်ကတည်းကခဏအချင်းချင်းအလွဲသုံးစားလောက်လာတဲ့ခါမှာအာမင်ဖခင်ရဲ့ပေးထားတဲ့ဆုလက်တွေအပေါ်မှာကျွန်တော်လိုချင်တဲ့အသက်တာတိုင်းကျွန်တော်ပုံတန်တိုင်းအသက်ရှင်ချင်တဲ့အခါကျွန်တော်စိတ်ကူတိုင်းအမြဲတမ်းဖခင်ပေးတဲ့ကောင်းချီးတွေကိုကျွန်တော်စိတ်ကူတိုင်းပုံဖော်ပြီးအသက်ရှင်ပါများလာတဲ့ခါမှာဖခင်ပင်စဖခင်ဖန်ဆင်းထားတဲ့ဖခင်ယူရထားတဲ့ဖခင်ပြုတ်ပြည်ခြင်းနဲ့သူတည်းရဲ့ပုံစံနဲ့ကျွန်တော်ကဝေးလာတာဖြစ်တယ် Although God created us in his image but because we push ourselves into the desires ဖခင်ဖခင်ကကျွန်တော်ကိုသူ့ပုံစံနဲ့အလိပြုတ်လို့ထားတော့လေကျွန်တော်ရဲ့အလိုတော်တိုင်းအသက်ရှင်တဲ့နေ့ရက်တွေကျွန်တော်ရဲ့အလိုတော်ကိုဦးစားပေးပြီးအသက်ရှင်တဲ့နေ့ရက်တွေများလာတဲ့အခါဖခင်ရဲ့ပုံတန်တော်နဲ့ဝေးသွားတာဖြစ်တယ်။အာမင်။တကယ်လို့အဲ့ဒီပျောက်ဆုံးပျောက်တော်သားဆိုတဲ့ပုံပြေလေးပါကျွန်တော်အရင်ကြိုက်တဲ့အချက်တစ်ခါကဘာလဲဆိုလို့ရှိရင်သူဟာဖခင်သခင်ရဲ့အဖယတာငါဟာအဖယတာငါမှစီစီစိန်ပန်ဆိုင်ခွင့်အရရငါမှရှိတယ်သူတည်တယ်ဆိုသူတည်တဲ့တိုင်အဲ့ဒီအခွင့်အရေးကိုသူတော့အသုံးချခဲ့တယ် Okay give me အဖေပေးပါအဖေစီစဉ်ပေးပါအဖေကျွန်တော်ကအဖေသားဖြစ်တယ်ကျွန်တော်ကဒါတွေပိုင်ဆိုင်တိုက်တယ်ကျွန်တော်ကဒါတွေပိုင်ဆိုင်ထိုက်တဲ့အခွင့်အရေးကျွန်တော်မှရှိတယ်အဲ့ဒီအခွင့်တိုင်သူအခွင့်ကိုတောင်းခဲ့တယ်အဖပြသူ့ရဲ့အဖေကလည်းအဲ့ဒီအခွင့်ကိုအားရပါသူ့သားကိုပေးခဲ့တယ် Okay ပေးခဲ့တယ်ဒါပေမဲ့ at the end အဲ့ဒီအဆုံးမှာဘာဖြစ်သွားလဲဆိုရင်သူ့ရဲ့လောကစီစဉ်အဖဖျားပေးထားတဲ့အရာအရာတွေအလွဲသားအလွဲသုံးစားလောက်လာတဲ့ခါမှာအားလုံးနှောင့်ဆေးခြင်းနဲ့ဖျားသခင်ပေးထားတဲ့အရာအရာတွေကိုအလွဲသုံးစားမလုပ်ပါနဲ့ဖျားသခင်ပေးထားတဲ့အရာအရာဆိုတာကဖျားသားဖြစ်ခွင့်ရတဲ့အတွက်ဖျားရဲ့အပုံတန်နဲ့ညီလာဖို့ရအတွက်ဖျားကကျွန်တော်တို့အရာအရာပေးထားဖြစ်တယ်ဖျားကကျွန်တော်တို့ကောင်းချီးပေးရတဲ့အရာတွေအားလုံးကလည်းဖျားရဲ့ပုံတန်နဲ့တာ၍ညီဖို့ရအတွက်ဒါကျွန်တော်တို့ကောင်းချီးပေးထားတာဖြစ်တယ်အသက်ရှင်ခြင်းပေးထားတာကလည်းဖျားရဲ့ပုံတန်နဲ့ညီဖို့ရအတွက်အသက်ရှင်လာဖို့ပေးထားတာဖြစ်တယ်ဒါပေမဲ့အဲ့ဒီသားငယ်ကအရာအားလုံးဆုံးရှုံးသွားတဲ့အခါမှာသူစိတ်တော်အသက်ရှင်ခွင့်နေသူတိုက်တယ်လို့အသက်ရှင်ပြီးနောက်ဆုံးမှာအရာအားလုံးသူတောင်းမဲ့အရာအားလုံးသူအလိုသူ့ကိုသူဖြစ်ချင်တဲ့ဘဝကိုသူအလိုလိုက်သူ့ကိုအလိုလိုက်အချက်ဆောင်ပေးခဲ့တဲ့သူအဖကိုလေသူကျေးဇူးတင်တယ်ဒါပေမဲ့အဲ့ဒီသူတောင်းမဲ့အရာအားလုံးသူကုံသွားတဲ့ခါမှာသူမှန်ကန်တဲ့ဆုံးဖြတ်ချက်တစ်ခုသူချခဲ့တယ်အဲ့ဒါပါလဲဆိုရင် Okay I determine my mind ငါစိတ်ကငါဆုံးဖြတ်ချက်ချခဲ့တယ်ငါလောက်ကမှာပါလဲဆိုလို့ရှိရင်ငါအခုချိန်ကစပြီးတော့ငါအဖေရှိသွားလို့ရှိရင် OkayMake me ကျွန်တော်ကိုကိုတော့ဖြစ်စေခြင်းနဲ့သူဖြစ်စေပါ။ဒါဖြစ်မခံလဲ It's okay ။ဒါနေရမရလဲ It's okay ။ကိုတော့ပြုစေခြင်းနဲ့သူ Make me your servant ။ကိုတော့ကတကယ်လို့ဒါအရာမှာမထားဘဲနဲ့စေခံကျွန်နေရာမှာထားပါဆိုရင် It's okay I'm ready ။အဲ့ဒီ Make me ဆိုတဲ့အတ္တကကျွန်တော်တို့ကိုဖျားဖို့အရင်ကျင်းနေစေတဲ့စကားဖြစ်တယ်။ Today I want to talk to ဒီနေ့ညကျွန်တော်အားလုံးကိုတစ်ခုစကားပြောချင်တယ်နော်။ Give me ဆိုတဲ့အတ္တနဲ့အတ္တမရှိမှတော့နဲ့ကိုတော့ Make me ကျွန်တော်ဒီလောက်အသက်ရှင်နေတာကိုတော့ကျွန်တော်ဘာဖြစ်စေခြင်းနဲ့ပါလို့ချင်တယ်ကျွန်တော်ဘယ်ပုံသွင်းချင်တယ်ကိုတော့ဖြစ်စေချင်တဲ့အတ္တကပါတယ် make me ကျွန်တော်ကိုလှုပ်ပါကျွန်တော်ကိုပြုတ်ပြမှာကျွန်တော်နှလုံးသားမားနေလား make me ကျွန်တော်အတွေးမားနေလား make me ကျွန်တော်လမ်းမားနေလား make me ဖခင်ရဲ့ပုံတန်ကိုဖခင်ကပြန်လဲပြုတ်ပြမှာဒါဖခင်ရဲ့အလိုလိုကိုကျွန်တော်ပြန်နာနေလာမှာဖြစ်တယ်လေအတ္တတော်ယုံကြည်သူတွေအားလုံးအသက်ရှင်ကြလောကမှာအသက်ရှင်နေကြတယ်ယုံကြည်သူတွေအားလုံးစိတ်တော်အသက်ရှင်နေကြတယ်ဒါမဲ့ပြဿနာကပါလဲဆိုတော့ဖခင်ရှင်ကျင်တဲ့ဘုရားအသက်ရှင်စေခြင်းနဲ့ဘုရားတည်ထွင်ထားတဲ့ဘုရားပြုလုပ်ထားတဲ့ဘုရားဖြစ်စေခြင်းနဲ့ပုံတံဖြစ်ရလားဆိုတော့ကျွန်တော်ပြန်စဉ်းစားရအောင်အဲ့ဒီပျောက်သောတာပျောက်သောတာရဲ့ပုံမြင်လေးမှာကျွန်တော်နားလည်ထားဖို့တကူကပျောက်သောတာဟာဖဖီးယားရဲ့အရက်အရာကိုတိတယ်တာရဲ့အရက်အရာကိုတိတယ်ဒါပေမဲ့အလွဲသုံးစားလုတ်ခဲ့တယ်အလွဲသုံးစားလုတ်ခဲ့ပေမဲ့သူ့ရဲ့နောက်ဆုံးသောစီးစဉ်ဒုက္ခကြုံလာတဲ့ခါမှာမှန်ကန်တဲ့ဆုံးဖြတ်ချက်တကူကသူ့ဘဝကိုလုံးဝပြောင်းလဲစေခဲ့တယ်ငါအဖေရှိပြန်သွားတော့မယ်
ငါမှားသွားပြီငါအကြိုက်တလို့အသက်ရှင်ခဲ့ပြီငါစိတ်ကြိုက်ငါတဘောတရားတိုင်းငါဖြစ်ချင်တဲ့တိုင်းငါစိတ်ကိုယ်တိုင်းငါအားလုံးကိုပုံဖော်ခဲ့ပြီငါဖျားပြည့်တဲ့ကောင်းချီးတွေအတ္တတွေစီးစိမ်တွေကြွယ်ဝခြင်းတွေဉာဏ်ပညာတွေကိုငါစိတ်တိုင်းကြငါအသက်ရှင်ခဲ့ပြီဒီအချိန်မှာငါလောက်ရတော့မှာကငါ့ကိုအဖေလှုပ်စေခြင်းနဲ့အတိုင်းကလှုပ်ပင်စေတော့ငါ့ကိုဖာဖျားခင်တုံးခြင်းနဲ့အတိုင်းကတုံးပါတော့ကိုလိုလိုချင်တဲ့သူဖြစ်စေခြင်းနဲ့အတိုင်းကကိုလိုကြက်တလို့ပြုတ်ပြင်မှာ make me make me လှုပ်ပါကိုလိုကကျွန်တော်ကိုတားရမှာမခံမထားလို့ကိုလိုရဲ့အစိတ်ကန်ကျွနေရမှာထားရင်လေကိုလိုလှုပ်လိုက်ပါဆိုရဲလုံးလျားတော့အနံ့ခြင်းလို့ခေါ်တာပေါ့နော်အဲ့ဒီလုံးလျားလုံးလျားအဲ့နံမို့ဆုံးပြတ်ချက်ချလိုက်တဲ့အခါမှာမိတ်ဆွေတို့ကမှတချို့ကလေတချို့ဘလို့ထင်လဲဆိုတော့ကိုယ်စိတ်ကြိုက်အသက်ရှင်ရတဲ့ဘဝကလွတ်မြတ်လွတ်လပ်တယ်လို့ထင်တာကိုယ်စိတ်ကြိုက်အသက်ရှင်ရတဲ့ဘဝကကောင်းကြီးရတယ်လို့ထင်တာတကယ်တော့မဟုတ်ဘူး make me ဆိုတဲ့အတ္တကမှစစ်မှန်တော့ကောင်းကြီး तू ရတယ် give me ဆိုတဲ့အတ္တမှ तू ရပါတယ် तू ရတဲ့တလို့ရတယ်ဒါပေမဲ့ make me ဆိုတဲ့အတ္တနဲ့ तू ပြန်လာတဲ့အခါမှာ तू ကောင်းကြီးက for higher blessing ဆိုတာကအမွေစက္ကန့်နဲ့ကောင်းကြီးရသွားတာဖြစ်တယ်။ तू give me ပေးပါဆိုတဲ့အသက်တန်နဲ့အသက်ရှင်တဲ့အချိန်မှာ तू ရတဲ့ကောင်းကြီးက portion ပဲရတယ် portion ဆိုတာအပိုင်းတစ်ပိုင်းပဲရတယ်။ဒါပေမဲ့ make me ဆိုတဲ့အသက်တန်နဲ့ तू ပြန်လာတဲ့ခါမှာဒီချက်တော့မှာကျွန်တော်တို့ချစ်ခစ်ကလေလူတယောက်ကိုအမွေစားအမွေခံဖြစ်ပေးတော့မယ်ဆိုရင်လေလက်ဆုပ်ကိုပေးတယ်။အာမင်။လူတယောက်ကိုအမွေစားအမွေခံဖြစ်သူ့ရဲ့အမွေစား तू စီးတဲ့အားလုံးကိုအိုင်ဆိုင်တော့သူသူစီးတဲ့အားလုံးကိုသူတနေ့မရှိရင်အုတ်ချုပ်မဲ့သူအဖြစ်ဆုံးဖြတ်ချက်ချတဲ့အခါမှာလက်စွပ်ကိုပေးတတ်တာဖြစ်တယ်ဆိုတော့လက်စွပ်ကိုအလကားပေးတာမဟုတ်ဘူး तू က make me သူတာက make me လို့လာတဲ့အခါမှာအဲ့တော့မှ तू ဘာမှမညှော်နှစ်ထားဘူးကိုတော့ပြုစေခြင်းနဲ့သူပဲဖြစ်ပါစေဆိုတဲ့နှိမ်ချတဲ့သဘောကြည်ကွဲတဲ့သဘောနှလုံးသားချိုးပဲ့တဲ့သဘောငါလွတ်တဲ့အရာအားလုံးကအချီးကြီးပဲယနေ့ကစပြီးဖျားလွတ်တဲ့အတိုင်းနဲ့ငါနေတော့မယ်ဆိုပြီးမှဆုံးဖြတ်ချက်နဲ့ဝင်လာတဲ့အခါမှာအရန်အောင်ရကောင်းတာက तू တသက်မှမရခဲ့တဲ့စိတ်ချမှု तू တသက်မှတသက်တာလုံး तू မရခဲ့တဲ့သူ့အဖေရဲ့အမွေစားအမွေခံဖြစ်တဲ့လက်စွပ်ကိုပါ तू စွခွင့်ရပါတယ်အဲ့ယုံကြည်သူတွေတက်တာမှာဒီနေ့ကျွန်တော်နားဒီနေ့နှုတ်ကပတ်တော်ကိုအနည်းငယ်ခွန်အားပေးချင်တာကဘာလဲဆိုရင် Are you still living in a lifestyle of give me?ဖျားသခင်ကိုတောင်းပူတသက်အတွက်ပဲရှိခိုးကိုကိုွယ်နေတာလားတော့မဟုတ်ဖျားသခင်ကိုရောကျွန်တော်ရဲ့အတ္တအသက်ရှင်ခြင်းကကိုရောအလိုလိုနဲ့အရာဝေးနေတယ်ဒီနေ့ကိုရောအလိုလိုတိုင်းကိုရောပြုချင်တဲ့သူပြုပါဆိုတဲ့အတ္တနဲ့ပြန်လှည့်လာပါလို့ကျွန်တော်ပြန်ခေါ်အားပေးခြင်းနဲ့အဲ့လိုလှည့်လာတဲ့အခါမှာလေကြည်ပါမိတ်ဆွေကြည်မာသောဖျားရဲ့ကောင်းကြီးထာဝရနဲ့ဆိုင်တဲ့အမွေခံအမွေစားအမွေခံဒီတသက်လုံးနင့်ကအလိုက်ပြီးဆိုရဲဖခင်ရဲ့ဂတိတော်ဖခင်ရဲ့ပေးခြင်းနဲ့ကောင်းကင်စည်းစိမ်ဖခင်ပေးခြင်းနဲ့စစ်မှန်သောလောကစည်းစိမ်ဖခင်ပေးခြင်းနဲ့အသက်တာစိတ်ချဖခင်ကငါ့သားကိုငါဒီလောက်ကောင်းကြီးပေးတယ်ငါစိတ်ချသွားပြီငါသားကဘလောက်ကောင်းကြီးပေးပြီငါအပေါ်မှာဒေတော်မှာကြက်ထွက်မသွားတော့ဘူးဆိုရဲစိတ်ချမှုသူ့အဖေကရှိသွားတယ်ဒီနေ့ကျွန်တော်တခုပြောခြင်းနဲ့ကောင်းကြီးနဲ့နဲ့ရတယ်ဖခင်နဲ့ဝေးနေတဲ့သူရှိလားကောင်းကြီးလေးနဲ့နဲ့ရဖျားပေးတဲ့ကောင်းကြီးကိုပုံမှာချိန်နဲ့ပြီးတော့မှကိုယ်စိတ်ချအသက်ရှင်နေတဲ့သူတွေရှိသလားဒီနေ့ကျွန်တော်အားလုံးကိုခေါ်အားပေးခြင်းနဲ့အဲ့ဒီအသက်တက်ကနေထွက်လာခဲ့ပါကိုရောကျွန်တော်အသက်ရှင်ခြင်းတွေကကျွန်တော်အလိုတော်ကိုဦးစားပေးတဲ့အရာတွေဖြစ်နေတယ်ကျွန်တော်အသက်ရှင်ခြင်းတွေကကိုရောဖြစ်စေခြင်းနဲ့ကိုရောပြုစေခြင်းနဲ့အရာတွေနဲ့အယံဝေးနေတယ်ဒီနေ့ဒီအချိန်ကစပြီးတော့မှကိုရောထံကျွန်တော်ပြန်လာမယ်ကိုရောဘာဖြစ်စေခြင်းနဲ့ What do you want me to do? ကိုရောကျွန်တော်ကိုဘာလို့စေချင်တာလဲ? What do you really want to make me a person that you want me to be? ကိုရောပြုစေချင်တဲ့လူကဘလို့လူလဲ? ကျွန်တော်ကိုပြုပြမှာ. ကိုရောအလိုတော်အတိုင်းလုံလုံလည်လည်ပြုလိုက်ပါဆိုတဲ့စိတ်နဲ့ပြန်လာတဲ့အခါမှာအအောပွေသောကောင်းကြီးကသူ့ကိုစီးကျူနေတာဖြစ်တယ်။ဖခင်ရဲ့ခွင့်လွှတ်ခြင်းကစီးကျူနေတာဖြစ်တယ်။ဖခင်ရဲ့ဘိတ်သိက်ခြင်းကစီးကျူနေတာဖြစ်တယ်။ဖခင်ရဲ့ထာဝရနဲ့ဆိုင်တဲ့အမွေပေးအပ်ခြင်းကစီးကျူနေတာဖြစ်တယ်။နေ့ရောက်စံကိုဒီနေ့နှုတ်ကပတ်တော်အားဖြင့်ခွန်အားပေးရင်လည်းဒီကုန်းချက်